စစ်တပ်ကအာဏာသိမ်းပြီးပြည်သူကိုပြစ်ခတ်တပ်ဖြတ်လာတဲ့နောက်ပိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့ဝင်တွေအာဏာဖီဆိုင်ရေးလှုပ်ရှားမှု CDM တွေတပွဲပွဲပါဝင်ခဲ့ကြပြီးအခုတော့သူတို့တွေကအများစုဟာဝင်ဝင်မရှိခိုးလုံတည်ထိုင်စရာခက်ခဲရှားပါတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။ဒီလိုအခြေအနေမှာပဲ CDM စစ်သားတွေကဘုံမှုအဆင့်ရှိသူတို့ကနေဆက်မှာတောင်းတနေရကနေသူ့မိသားစုရှိရာမြန်မာပြည်အတွင်းပိုင်းကိုပြန်သွားတဲ့အတွက် CDM စစ်သားတွေကြာမှာခရက်ရိုက်သွားပါတယ်။အမှတ်357ချင်းမြန်တရင်ကအကြီးတန်းအရာရှိအဆင့်ဘုံမှုမျိုးမင်းထွန်းဟာ CDM ပြုလုပ်ခါ2021ခုနှစ်ဒီဇင်ဘာလကထိုင်းနိုင်ငံထဲကနေဆက်မျိုးတစ်ခုဖြစ်တဲ့မဲဆောက်မျိုးကိုထွက်ပြေးတင်ဆောင်လာခဲ့ပါတယ်။ဘုံမှုမျိုးမင်းထွန်းက2022ခုနှစ်အောက်တိုဘာလမှာတော့စစ်ကောင်စီအဖွဲ့အစည်းပြန်သွားတဲ့ပထမဆုံးနန် CDM အရာရှိတဦးဖြစ်လာပါတယ်။အာဏာသိမ်းစစ်တပ်ကဆန္ဒပြပြည်သူတွေကိုပစ်တက်တဲ့ကနအူးကာလမှာနေဆက်ဖြတ်ကျော်ပြီးခိုလုံွင့်ရှာဖွေသူတွေကိုအနောက်နိုင်ငံတွေကကာလာတို့အတွင်ကူညီခဲ့တဲ့အတွက်အမေရိကန်၊ဩစတြေးလျလိုနိုင်ငံတွေကိုအများအပြားရောက်သွားကြပါတယ်။ဒီနေ့တည်းမှာတော့အဲ့ဒီခိုလုံွင့်ပေးနေတဲ့နိုင်ငံတွေဟာအာဖဂန်နဲ့ယူကရိန်းဘက်ကထွက်ပြေးလာသူတွေကိုသာပုံမှုကူညီနေကြပြီးစီရီယံဝန်ထမ်းတွေအပါအဝင်မြန်မာပြည်သားတွေကိုကူညီမှုတွေတဖြည်းဖြည်းရပ်ဆိုင်းထားလိုက်ပါတယ်။ဒါကြောင့်ဘုံဘုံမျိုးမင်းထွန်းနဲ့သူ့လိုပဲတရားနိုင်ငံကိုတွားရောက်ခုလုံနိုင်ရေးအစီအစဉ်မှာပါဝင်နေတဲ့သူတွေဟာနေဆက်ဒေတာမှာအချိန်ကာလဘလောက်ကြာအောင်တောင်းတနေကြမယ်ဆိုတာမသိကြပါဘူး။ဒီလိုမြေရတဲ့အခြေအနေမျိုးမှာဘုံဘုံမျိုးမင်းထွန်းနေဆက်ရောက်နေရကနေမိသားစုစီပြန်သွားတာလို့သိရပါဗျ။စစ်ကောင်စီကသူ့ကိုဘလို့အရေးယူမယ်သူမဟုတ်အခွင့်အရေးနဲ့တာဝန်တွေပေးမယ်ဆိုတာမသိရသေးပါဘူး။ဒါပေမဲ့သူ့ရဲ့ဖြစ်ရက်နဲ့ဆက်ဆက်ပြီးလူတချို့က CDM စစ်သားတွေကိုဆက်ဆံတာပုံမှန်မဟုတ်ကြတော့ဘူးလို့ CDM တက်ချက်ကြီးတယောက်ကပြောပါတယ်။မင်းဟာဒူးမွေးဆင်းအောင်တရင်မှုဆင်းအောင်မပြန်တော့မင်းတို့လိုအဆင်မျိုးကဘာလို့မပြန်တာလဲ။ဘာညာလဲ။ဒီကအဲ့လိုမျိုးပြောခံရရှိတယ်ပေါ့နော်။ပြီးတော့ကြောက်တယ်မေးတာပေါ့နော်။အဲ့လိုပေါ့နဲ့ဆက်တက်တယ်ဘာလို့ဝင်တာလဲ။ဟိုကကျွန်တော်တို့ဆောထန်ရှိတာပေါ့ဒီ CDM လုပ်ပြီးနောက်ပိုင်းမှာတော်တော်လေးပြောခံရတယ်အများကြီးရှိတယ်။တကြကြီးမောင်ကြီးကအရင်ကဆက်သွယ်ရေးဌာနချုပ်မှာတာဝန်ထမ်းဆောင်ခဲ့ပေမဲ့အာဏာသိမ်းပြီးတဲ့နောက် CDM လှုပ်ရှားမှုမှာပါဝင်လာခဲ့သူဖြစ်ပါတယ်။သူက2016ခုနှစ်မှာတက်မတော်တဲကိုဝင်ပြီးတဲ့နောက်6နှစ်နီးပါးတာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်မြို့သားညီညွတ်ရေးအစိုးရ NUG လက်အောက်ကပြည်သူ့ရင်ခွင်အဖွဲ့အစည်းကိုခိုးလုံလာတဲ့စစ်သားနဲ့ရဲတပ်ဖွဲ့ဝင်1000နီးပါးရှိနေပြီဖြစ်တယ်လို့NUG ဖွဲ့စည်းတာတနှစ်ပြည့်တဲ့အစီရင်ခံစာထဲမှာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကထည့်သွင်းပြောဆိုခဲ့ပါတယ်။ပြည်သူ့ရင်ငွေအဖွဲ့ဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပေါ်ပေါက်လာတဲ့အဖွဲ့အစည်းဖြစ်ပြီးစစ်သားနဲ့ရဲတပ်ဖွဲ့ဝင် CDM တွေကို CDM ကုတ်ထုတ်ပေးတာအပါအဝင်မူဝါဒဆိုင်ရာဆွေးနွေးပွဲတွေကိုပြုလုပ်နေတဲ့အဖွဲ့ဖြစ်ပါတယ်။စစ်ကောင်စီလောက်ပြန်သွားတဲ့စစ်သားနဲ့ရဲအရေအတွက်ကအများကြီးမရှိနိုင်ဘူးလို့လေလာသူတွေကယူဆပါတယ်။ရှိရင်လည်းဘုံမှုမျိုးမင်းထွန်းလိုပဲစစ်ကောင်စီဝါဒဖြန့်သတင်းတွေမှာပါလာမှာဖြစ်တယ်လို့ဒီအချိန်မှာတိုင်ရင်းကိုပြန်ရင်ပြင်းပြင်းထန်ထန်အရေးယူခံရမှာဖြစ်တယ်လို့သူတို့ကထောက်ပြကြပါတယ်။ခက်ခက်ခဲခဲရပ်တည်နေချင်း CDM တမားဒီလှုပ်ရှားမှုကနေထွက်သွားမယ်ဆိုရင်ဒီဒေါ်လာရေးအတွက်ဆုံးရှုံးနေတာမှုတစ်ခုပဲလို့ CDM ဘူကြီးကပြောပါတယ်။ CDM တို့လာပြီးတော့မှ NAM CDM ပြန်လုပ်တယ်ဆိုတာသူကလည်းအကြောင်းမျိုးတော့ရှိမယ်ပေါ့နော်။ကျွန်တော်မသိနိုင်တဲ့သူရဲ့ကိုယ်ရေးကုလားအကြောင်းနေလည်းရှိမယ်ပေါ့။အဲဒါမဲ့ဒီဟာတွေအပေါ်မှာကျွန်တော်တို့ထပ်မဖြစ်ဖို့ပေါ့နော်။ဒီလိုမျိုးဖြစ်လာတဲ့အတွက်ကျွန်တော်တို့ကဆုံးရှုံးမှုတွေရှိတယ်။ကျွန်တော်တို့ကနစ်နာမှုတွေရှိတယ်ပေါ့နော်။ပြီးတော့ကြတော့ကျွန်တော်အနေနဲ့ဆုံးရှုံးမှုတစ်ခုပေါ့နော်။စီရမ်လုတ်လာပြီဆိုရင်ဒါကျွန်တော်လူလို့ပြောလို့ရတယ်ပေါ့နော်ကျွန်တော်လူစစ်စစ်ဖြစ်အောင်ကျွန်တော်မလုတ်နိုင်နဲ့မလုတ်တိုင်းနိုင်ဘူးပေါ့နော်ဒါကြောင့်မလို့ဒါကိုများစီရမ်ပြန်လုတ်ပါတယ်ကျွန်တော်လူပေါင်းတယောက်ပြန်ဆုံးရှုံးသွားတယ်ပေါ့နော်ဒီလိုပဲပြန်တွေ့ရအောင်အမှတ်27စစ်စင်ရေးကုတ်ကဲမှုဌာနချုပ်ဘိုးမှာတာဝန်ထမ်းဆောင်ခဲ့တဲ့ဗိုလ်ကြီးထမ်းမြတ်ဟာ2021ခုနှစ်6လပိုင်းမှာစီရမ်ပြုလုပ်ခဲ့သူဖြစ်ပါတယ်စစ်ကောင်စီနဲ့ပြန်လည်ပူးပေါင်းကဗတ်ပြောင်းသွားတဲ့ NAM CDM သမားတွေကြောင့် CDM တွေရဲ့လုံခြုံရေးကလည်းစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့ CDM ဘူကြီးကပြောပြပါဗျ။ဒီ CDM လုတ်လာပြီဆိုရင်သူနဲ့သူနေထိုင်တဲ့သူ့ရဲ့ပတ်ဝန်းကျင်ဘဝလူ CDM ရဲ့အတင်းချက်လက်တွေကသူ NAM CDM ပြန်လုတ်တဲ့ခါမှာဘက်ကိုပြန်ပြီးပေါက်ကြားတဲ့ခါမျိုးဖြစ်တယ်ဆိုရင်ဒီဘက်ကအခွင့်အရေးအတွက်အငြင်းရှိတယ်ပေါ့နော်။အဲလုံးတော့ပေါ့နော်ဒီသူနဲ့သူနေထိုင်တဲ့ CDM သမားတွေအနေနဲ့ဆိုရင်တော့မျိုးရှိရအောင်နော်ဆိုရင်တော့မရှိရအောင်ဆိုတော့တချို့ကအဲသူတို့မိသားစုတွေကမပါတာတွေပြည်ပနဲ့မှကျန်ခဲ့တယ်အဲအဲ့လိုအချိန်မျိုးမှာသူနဲ့အတူနေခဲ့တဲ့အချိန်မှာသူကပြန်ပြီးတော့စီရီယံလောက်သွားတယ်ဆိုတော့ပြည်ပနဲ့မှကျန်နေခဲ့တဲ့တခြားစီရီယံတွေရဲ့မိသားစုတွေအတွက်သူတို့ပို့ပြီးတော့ပူပန်တာပေါ့အဲဒီလိုမျိုးဆိုရင်မှုတွေကတော့ရှိရအောင်ပဲနောက်စီရီယံတွေပြန်လောက်သွားတာပေါ့ပြီးရင်ကျန်တဲ့ဘွားလူစီရီယံတွေဒုက္ခရောက်တဲ့အဖြစ်မျိုးဖြစ်သွားမှာမျိုးတွေကျွန်တော်တို့ကြုံပြီးမြင်ရတယ်ပေါ့နော်အဲဒါဆိုကျွန်တော်အနေနဲ့တာဝန်ရှိပါတယ်ပေါ့နော်လ
လုံငန်းငွေကနေထွက်ခွာပြီးစွန့်လို့စွန်စားကြတဲ့စီဒီအမ်သမားတွေကိုပြင်ပထားကြပဲထိတွေ့ဆက်ဆံတဲ့နဲ့အန်ယူဂျီအစိုးရနဲ့တော်လိုင်းမှာပါဝင်နေသူတွေကစီဒီအမ်သမားတွေကိုခုထပ်ပို့ပြီးရင်းနှီးနှွေးနှွေးထွေးထွေးဆက်ဆံမယ်ဆိုရင်ဒီအခြေအနေတွေကခုထပ်ပို့ပြီးကောင်းလာနိုင်တယ်လို့စီဒီအမ်ဘူဒီကမှတ်ချက်ပြပါတယ် စစ်သားစီဒီအမ်နဲ့နန်းစီဒီအမ်ကြလို့တာကားပေါ့ဟိုပုံပုံတင်တင်ပြောရမယ်ဆိုရင်တော့ကျွန်တော်အကုန်လုံးမှာတာဝန်ရှိတယ်ဗျအကုန်လုံးမှာတာဝန်ရှိတယ်ဆိုတာဒီစီဒီအမ်လှုပ်ရှားမှုမှာပါဝင်တဲ့လူတွေရောပြည်သူတွေပေါ်မှာအစိုးရပေါ်မှာဒီတာဝန်ရရှိတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီလိုမျိုးပူးပေါင်းကြလို့တာသူကစီဒီအမ်လုပ်တာပေါ့အဲဒါကြတော့သူတို့ပူးပေါင်းဝင်မပေးတာမျိုးအဲသူတို့
ဝင်သွားတာမျိုးဆိုတော့ဒါကျွန်တော်တို့အားလုံးကတာဝန်ရှိတယ်ပေါ့နော်ကျွန်တော်တို့တကယ်ကိုပို့ရောက်ခဲ့တယ်ပေါ့နော်ကျွန်တော်တို့တွေမကောက်တခြားဒီစီရီယယ်လှူရှားမှုမှာပါဝင်နေတဲ့စီရီယယ်ကိုတိမတ်ပြုထားပါတယ်ဆိုတော့ပြည်သူတွေရောအစိုးရအနေနဲ့တာဝန်ရှိတယ်ပြောလို့ရပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်မြည်သူမဆိုးလေရင်ရဟတ်ရင်နေနဲ့အတူပူးပေါင်းလာမယ်ဆိုရင်မြန်မာငွေကျပ်3,000တိုက်လေရင်ရဟတ်ရင်ထောက်ပို့လေရင်တိုက်ရရင်တွေကိုဖျက်ဆီးပြီးပူးပေါင်းလာမယ်ဆိုရင်မြန်မာငွေကျပ်36,000ချိမြင့်မယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကအခုနှစ်မှာတရားဝင်ကြေညာချက်ထုတ်ပြန်ခဲ့ပါတယ်စီတိုလောင်ကန်တွေလက်နက်ဆက်ရုံတွေကိုဖျက်ဆီးနိုင်ရင်ဒါမှမဟုတ်တင်ကားတန်ချက်ကကားတွေယူလာနိုင်ရင်မြန်မာငွေကျပ်3,000ချိမြင့်မယ်လို့ကြေညာချက်ထဲမှာဖော်ပြထားပါတယ်စစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ပြည်သူနဲ့အတူလာရောက်ပူးပေါင်း CDM လုပ်ရင်လဲစုချင်းခွေချင်းမြင့်သွားမှာဖြစ်တယ်လို့ NUG ကပြောပါတယ် NUG အနေနဲ့လက်ရှိအချိန်ထိစစ်ကောင်စီလောက်ကနေ CDM ပြုတ်လုလာတဲ့စစ်သားနဲ့ရဲတပ်ဖွဲ့ဝင်တွေကိုငွေကျပ်စုစုပေါင်းဘလောက်အထိစုချင်းချင်းမြင့်ပေးပြီးပြီဆိုတာကိုတော့တရားဝင်ထုတ်ပြန်ကြေညာထားတာမရှိသေးပါဘူးCDM လှူရှာမှုမှာပါဝင်လာသူတွေကလည်းရပိုင်ခွင့်တွေကိုမျှော်လင့်ပြီး CDM မပြုတ်လုတင်ဘူးလို့တက်ချက်ကြီးကပြောပါတယ်CDM ပြောင်းဝင်သွားရတူတွေကြာရယူပိုင်ခွင့်နဲ့ဗျာရယူပိုင်ခွင့်နဲ့ဆိုတော့ဒီဒေါ်လာရဲ့ဘယ်လာတာအကောင်းဆုံးနဲ့နော်ဒီကဒီဒေါ်လာရဲ့ဆိုတာကိုဘယ်လိုပေးဆက်ရမလဲကိုဘယ်လောက်ပေးဆက်ရမလဲဆိုတော့ဒါစိတ်နဲ့လာမှာပဲဒါအဆင်ပြေပဲပေါ့နော်အဲကြောင့်ကျွန်တော်အနေနဲ့လေဒီကတော့အောင်မြင်တာကြာကျွမ်းလာတယ်ဒီပြည်သူဟိုအဓိကဒီဒေါ်လာမှာပါဝင်နေတဲ့သူတွေပေါ်မှာလည်းမူတည်တယ်ပြီးရင်ဟိုပြည်သူတွေပေါ်မှာလည်းမူတည်တယ်ဒီကဒီဒေါ်လာပေါ်မှာရိုးသားမှုတွေရှိရင်တော့ရိုးသားမှုများရင်ဒီဒေါ်လာကမြန်မြန်နဲ့များအောင်မြင်မယ်ကရင်မျိုးသားလူမျိုးရေးတပ်မတော်ရဲ့တရင်29ကိုဘရာပူပေါင်းစစ်ကြောင်းစီကိုဆက်သွယ်ကနိုဝင်ဘာ5ရက်နေ့ကအစီရန်ပြုလုပ်လာတဲ့တပ်သားဟိန်းစော်ဦးကို NUG ကာဝေးရေးဝင်ကြီးဌာနကထိုင်းငွေဘတ်9000ချီးမြှင့်ခဲ့ပါတယ်။တပ်မ40လီလောက်ခံခမာယာနှစ်ကတပ်ဖွဲ့ဝင်တဦးဖြစ်တဲ့ဟိန်းစော်ဦးဟာ MB3 တနတ်တလက်ကြီးပေါက်4ခုကြီးစံအတောင့်100နဲ့အတူစီရန်ပြုလုပ်လာခဲ့တာဖြစ်ပါတယ်ရှင်။